တခါတော့ကောင်လေးတယောက်ရှိပါတယ်သူ့ရဲ့အဖေကမြင်းတွေကို training ပေးတဲ့ horse trainer တယောက်ဖြစ်ပါတယ်သူ့ရဲ့အဖေဟာမြင်းတွေကိုအရန်ချစ်တယ်မြင်းတွေကိုလေ့ကျင့်ပေးရတာကိုလည်းအရန်မျက်နှာတယ်ဒီလောက်ကိုလည်းသူအရန်သဘောကျတယ်ဒါပေမဲ့ပြဿနာတစ်ခုကဘာလဲဆိုတော့သူ့အဖေကမြင်းတွေကိုလိုက်ပြီးတော့မှ training ပေးရတာဖြစ်တဲ့အတွက်မြင်းဆောင်မျိုးစုံကိုရွှေ့ပြောင်းနေရပါတယ်အဲ့တော့မျိုးတွေကိုရွှေ့ပြောင်းနေရပါတယ်အဲ့တော့သူဟာပညာရေးကိုအရန်ခက်ခဲခဲနဲ့ကြိုးစားခဲ့ရပါတယ်အဲ့တော့တနစ်ကိုတကြောင်းတက်ရတဲ့ဆိုတဲ့သဘောပါသူအသက်အရွယ်နည်းနည်းရလာတဲ့အခါမှာတော့သူ့ရဲ့ဆရာမကနေပြီးတော့ကျောင်းသားတွေအားလုံးကိုသူတို့ဖြစ်ချင်တဲ့အကြောင်းအရာတစ်ခုကို project တစ်ခုအနေနဲ့တင်ပြပါဆိုပြီးတော့ဆရာမကခိုင်းလိုက်ပါတယ်အဲ့ဒီအချိန်မှာအဲ့ဒီကောင်လေးကသူဖြစ်ချင်တဲ့အကြောင်းအရာတစ်ခုကိုစာမျက်နှာ9မျက်နှာတိတိရေးနိုင်ခဲ့ပါတယ်သူရေးထားတဲ့အကြောင်းအရာကဘာလဲဆိုတော့သူဒီမြင်းကွင်းကြီးတစ်ခုပိုင်ဆိုင်တဲ့လူတစ်ယောက်ဖြစ်ရမယ်အဲ့ဒီမြင်းကွင်းကြီးထဲမှာအိမ်တွေအများကြီးရှိပါတယ်ပြီးတော့မှမြင်းတွေကို training ပေးတဲ့နေရာတွေရှိမယ်နောက်မြင်းပြိုင်ပွဲတွေလုပ်တဲ့နေရာတွေရှိမယ်လူတွေလာပြီးတော့အားပေးလို့ရတဲ့စားတောက်လို့ရတဲ့ restaurant တွေရှိမယ်အဲ့ဒီအကြောင်းအရာကြီးတစ်ခုကိုသူဟာချရေးပြီးတော့မှသူ့ဆရာမကိုသူပြန်နေလိုက်ပါတယ်သူ့ဆရာမကသူ့ရဲ့တင်ထားတဲ့စာတန်းကိုကြည့်လိုက်တဲ့အခါမှာကလေးတယောက်ရေးထားတာနဲ့မတူပါဘူး business plan ကြီးတစ်ခုရေးထားသလားတော့အောင်မရပါဘူးအရန်နဲ့ကြီးတယ်စနစ်လဲကျတယ်ကလေးတယောက်နဲ့မလိုက်လောက်အောင်လုပ်ထားတာကိုတွေ့ရပါတယ်အဲ့ဒီအချိန်မှာသူ့ဆရာမကသူ့ကိုခေါ်ပြီးတော့ပြောပါတယ်မင်းရဲ့ plan ကြီးကအရန်ကိုကြီးတွန်းတယ်မင်းရဲ့အစီအစဉ်ကြီးကမင်းဘဝဖြစ်ရှင်တဲ့အကြောင်းအရာကြီးကအရန်ကြီးတွန်းတယ်နောက်ပြီးတော့မင်းရဲ့တကယ်ဘဝနဲ့လည်းမကိုက်ညီဘူးအဲ့ဒီတော့ဆရာမကတော့ပြောင်းရေးစေချင်တယ်လို့ပြောလိုက်ပါတယ်ဒါပေမဲ့အခုတော့မဟုတ်ပါဘူးအဲ့တော့အင်ကိုသွားပါအင်ကိုပြန်သွားပြီးတော့မနေ့ဖြန်မှာမင်းပြောင်းရည်မလားမပြောင်းရည်ဘူးလားဆိုတာကိုဆရာမကိုပြန်ပြောပါလို့ပြောလိုက်ပါတယ်။သူကအင်ကိုပြန်ရောက်တဲ့ခါမှာတော့သူ့အဖေကိုပြောပြပါတယ်။အဖေတားကတားဖြစ်ချင်တာကြီးလိုက်ရင်တားဖြစ်ချင်တာတစ်ခုကြောင့်ကိုရေးလိုက်တဲ့ခါမှာဆရာမကဒီကြီးမန့်ချက်ကြီးကအရင်ကြီးတဲ့ဆိုတာပြင်ပေးပါလို့ပြောပါတယ်။အဖေဘလို့မြင်တယ်လို့မေးတဲ့ခါမှာသူ့အဖေပြန်ပြောတာကဒါကတားရဲ့ဘဝပဲ။အဲ့တော့တားပါတာပြင်ရင်လည်းပြင်ပါမပြင်ရင်လည်းဆက်သွားပါဆိုပြီးတော့ပြောလိုက်ပါတယ်။အဲ့တော့ညမှာတော့သူဆုံးဖြတ်ချက်တစ်ခုချလိုက်ပါတယ်။ချပြီးတော့နောင်နေမနှက်ဆရာမစီပြန်ရောက်တဲ့ခါမှာတော့သူဟာလုံးဝမပြင်းနိုင်ပါဘူး။အမှတ်ရခြင်းတော့ရပါလုံးဝမပြင်းနိုင်ပါဘူးလို့ပြောပါတယ်။နောင်နှစ်ပေါင်းများစွာကြာလာတဲ့ခါမှာတော့ခေါနာကကောင်လေးဟာမြေဧက200လောက်ကျယ်ဝန်းတဲ့မြေနေရာအတွင်းမှာ4000 square feet ရှိတဲ့မြေနေရာကြီးတစ်ခုစောက်ထားပါတယ်။ပြီးတော့မှအဲ့ဒီမြေနေရာထဲမှာတကယ်ကိုအပန်းဖြေလို့ရမယ်မြင်းပြိုင်ကွင်းတွေထပ်ပေါ်မှာလူတွေလာရောက်အပန်းဖြေတို့ရမယ့်ဟာတွေကိုလှုပ်ထားနိုင်တဲ့မြင်းကွင်းကြီးတစ်ခုကိုပိုင်ဆိုင်နိုင်ခဲ့ပါဘူး။သူ့နာမည်ကတော့ Mr. Monty Robots ဖြစ်ပါတယ်။သူဟာမြင်းတွေကိုအရန်ချစ်မြတ်နိုးပြီးတော့အခုဆိုလို့ရှိရင်သူဟာတန်းကြွယ်တစ်ထည်တစ်ယောက်ဖြစ်ပါတယ်။တန်းကြွယ်တစ်ထည်တစ်ယောက်ဖြစ်သလိုသူ့ရဲ့ချစ်တဲ့အလုပ်ကိုလည်းသူမစွန့်ပါဘူး။သူ့ရဲ့အလုပ်ဒီမြင်းတွေကို training ပေးတဲ့ horse trainer တယောက်ဖြစ်ပါတယ်။နောက်ပြီးတော့သူဟာစာရေးဆရာတယောက်လည်းဖြစ်ပါတယ်။မြင်းနေရဲ့အကြောင်းကိုသူစာရေးပါတယ်။နောက်တော့မှတခြားလူတွေကိုမြင်းနေနဲ့ဘလို့ interact လုပ်ရမယ်မြင်းနေနဲ့ဘလို့စကားပြောရမယ်ဆိုတာကိုသင်ပေးပါတယ်။အဲ့တော့သူဒီစာရေးဆရာတယောက်ဖြစ်တယ်။တန်းကြွယ်တစ်ထည်တယောက်ဖြစ်တယ်။မြင်းနေကို training ပေးတဲ့မြင်း trainer တယောက်ဖြစ်တော့ပါတယ်။အဲ့တော့သူအကြောင်းအရာနဲ့ပတ်သက်ပြီးတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ကို message လေးတစ်ခုပေးချင်ပါတယ်။အဲ့ဒီ message ကဘာလဲဆိုတော့နှလုံးသားနောက်ကိုလိုက်ပါ။ဒါပေမဲ့အုံနောက်တစ်ခုတည်သွားဖို့တော့မမေ့ပါနဲ့ဆိုတဲ့ message လေးဖြစ်ပါတယ်။အဲ့ဒီ message ကလည်းကဘာကျော်ပုံပုံကြီးတယောက်ပြောခဲ့တဲ့ message တစ်ခုဖြစ်ပါတယ်။အဲ့တော့ဒီ video ကြည့်နေတဲ့လူငယ်မှသာကိုယ်ချစ်တာတစ်ခုရှိတယ်၊ကိုယ်မြန်နိုးတာတစ်ခုရှိတယ်ဆိုလို့ရှိရင်အဲ့ဒီနောက်ကိုရောက်အောင်လိုက်ပါ။ဒါပေမဲ့ရှောက်လိုက်နေတာမျိုးမဟုတ်ဘဲနဲ့ plan တစ်ခုချပြီးတော့လိုက်ပါ။လိုက်တာဒီကိုယ့်ရဲ့နှလုံးသားကိုနောက်ကိုလိုက်တာ plan ချတာဒီအုံနောက်တစ်ခုယူသွားတာဖြစ်ပါတယ်။အဲ့ဒီတော့ဒီ video ကြည့်နေတဲ့လူငယ်ကဘာလုပ်ရမလဲဆိုတော့ပန်းနိုင်တစ်ခုချမှတ်ပါကိုဘွားမှာနှလုံးသားကိုအခြေခံပြီးတော့ဖြစ်ချင်တဲ့ဘွားတစ်ခုကိုပန်းနိုင်တစ်ခုချမှတ်ပါအဲ့ဒီပန်းနိုင်တစ်ခုချမှတ်ပြီးလို့ရှိရင်အဲ့ဒီပန်းနိုင်ကိုရောက်နိုင်မဲ့နီလန်းတွေကိုစဉ်းစားပါအဲ့ဒီနီလန်းတွေကိုစဉ်းစားပြတဲ့အခါမှာတော့ကိုအခုချိန်ကစပြီးတော့မှဘာတွေလုပ်ရမလဲဆိုတာကိုစဉ်းစားပါတကယ်လိုက်လို့ပါအဲ့ဒါဆိုလို့ရှိရင်တော့ကိုရောက်ချင်တဲ့ပန်းတိုင်းကိုရောက်ချင်တဲ့နေရာဟာရောက်ကိုရောက်တော့မှဖြစ်ပါတယ်ဒီဗီဒီယိုတွေကနေပြီးတော့လူငယ်တို့အကျိုးတစုံတရာရတယ်ဆိုလို့ရှိရင် comment မှာခိုင်းတိုင်းလိုပဲ yes လို့ရေးပြပါဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ကုညာလေးအောင်ပါ